ဆလဗီယိုတင်ဆက်ပေးချင်တော့မူလဝဒနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကထုတ်ပြန်ထားတဲ့မူလဝဒအခြေအနေတွေဖြစ်ပါတယ်ခင်ဗျာ။မူလဝဒနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကထုတ်ပြန်တဲ့သတင်းအရကပလီပင်လယ်တွင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာတိမ်အထင်တင်ဖြစ်ထွန်းနေပါတယ်။ဒီကနေ့ညနေထိခံမှန်းချက်ကတော့တနင်္လာနေ့တိုင်းဒေသကြီးကချင်ပြည်နယ်နဲ့ရှမ်းပြည်နယ်တို့မှာနေရာကွက်ကြားမှုနှင်းငယ်ရွာနိုင်ပါတယ်။မြမပင်လယ်ပြင်မှာလှိုင်းတင်တင်ရှိပါမယ်။နောက်မြတ်အတွက်ခမန်းချက်ကတော့တနင်္လာနေ့တိုင်းဒေသကြီးမှာနေရာကွက်ကြားမိုးရွာပါမယ်။ထူးခြားတဲ့ညပူချိန်တွေကတော့ဟာခါမြို့မှာအနှုတ်5ဒီဂရီစင်တီဂရိတ်၊ပူတာအိုမြို့မှာ4ဒီဂရီစင်တီဂရိတ်၊မချမ်းဘောမြို့၊လွိုင်းလင်းမြို့၊ဖလန်းမြို့နဲ့ခန်းနီမြို့တို့မှာ6ဒီဂရီစင်တီဂရိတ်စီလိုဖြစ်ကြပါတယ်။မှတ်သားဖွယ်ရာမိုးရေချိန်တွေကတော့အမ်းမြို့မှာ 3.86 လက်မနဲ့ဗမော်မြို့မှာ 3.24 လက်မတို့ဖြစ်ကြပါတယ်။နေပြည်တော်နဲ့အနီးတဝိုင်းရန်ကုန်မြို့နဲ့အနီးတဝိုင်းနဲ့မန္တလေးမြို့နဲ့အနီးတဝိုင်းတို့အတွက်ဒီကနေ့ညနေထိခံမှန်းချက်ကတော့တိမ်အထင်တင်ဖြစ်ထွန်းပါမယ်။